ဖះမသိငတဲ့ဘက်လောက်ကပေါ့နော်အိမ်မမှတ်တယ်တဲ့ချီချီလက်ရှိနေပေါ့နော်သူ့နှစ်ဖူးလာဆန်းတယ်တဘက်လောက်လို့ကကျွန်တော်ကလူငယ်ဆုံးမယုံဘူးနော်အဖေစိတ်ဆွဲလို့စကားပြောအချိန်မှတ်တာတော့ तू ကတိရဲ့အဲ့ဒါတင်မင်းပဲဖြစ်လောက်တယ်နော်တင်မင်းပဲဖြစ်လောက်တယ်တဲ့ तू အတိရောက်ရတင်မင်းဖြစ်လောက်တယ်ဒါမဲ့ငါမကြောက်ပါဘူးဘာကြောက်လို့ဖះတရားမြည်ရဲ့မျက်နှာမြစ်တာဘူးပဲပေါ့ဒီကဖះအခုအသက်ရှင်နေနေမယ်ဆိုရင်ကျွန်တော်ပြေးပြီးတော့ဖတ်ထားလိုက်ရှင်ဟုတ်ကျွန်တော်ကြောင့်ဘာမှမတတ်နိုင်ဘူးရှားပြီးတော့လာခဲ့ပျော်ရွှင်ရီမောနဲ့ရုံအောင်ကြောက်တာကျွန်တော်ရင်တော့ဘယ်သူမှခံစားမရပါဘူးရဲကိုခံစားရပါတယ်ကျွန်တော်မိဘဆိုတာကျွန်တော်ဒါကျွန်တော်ဒီတကွာပဲတွေ့ရမှာလေဒါကျွန်တော်ဒီကွာတော့ထပ်ပြီးမတွေ့နိုင်တော့ဘူးပေါ့မိဘဆိုတာအစားလည်းမရဘူးလေအားကြောင့်ကျွန်တော်ရဲကိုခံစားရပါတယ်ခံစားချက်ကတော့ပြောရမယ်ဆိုရင်ဘာပြောလို့ပြောရမလဲတော့ကျွန်တော်မသိပါဘူးဟုတ်ဖေးအဲ့လိုမျိုးလက်တွေထုံရင်ကိုကအားပေးရပေါ့ဒီဘာမှဖြစ်ပါဘူးဒီတော့ကတော့ပြောပြီးတော့ကိုကသိရစကားရဲ့လိမ့်နေလိမ့်နေမှာဖေကသူ့ရဲ့အလုပ်ကိုအရင်ကတံမိုးထားရတယ်။ဒါပြောမယ်ဆိုရင်ဒါကျွန်တော်တို့ကပတိလေဝါအကြာကြီးဆိုတော့နောက်ဆုံးပြောခဲ့စကားလေးပေါ့နော်။ပွဲကိုသူနောက်ဆုံးပွဲကိုသူလက်ခံခဲ့ရပေါ့။အလုပ်ကိုသူ့အလုပ်ကိုဘယ်လောက်အာရုံစိုက်ရလဲဆိုတော့သူရှာရီလိမ့်နေမပြောနိုင်တော့ဘူး။ဒါမဲ့သူအာရုံအတင်းစိုက်ပြီးတော့သူအဲ့ပွဲတစ်ပွဲကိုရအောင်သူလက်ခံခဲ့သေးရပေါ့။တွေးတူယောဂခံရှိရ။ရှိတဲ့ခါကျတော့ဆေးလေးပါရရိုးတွေးတူကြသေးပဲတောက်တယ်။တောက်တဲ့ခါကျအခါတိုင်းကပျောက်တာပေါ့။ဒါမဲ့အခုရပိုင်ကျတော့သူကတက်တက်ကြတယ်မမှန်ဘူး။အဲ့ဒါကိုလည်းသူကမျက်စိနဲ့ပြရပေါ့လက္ခဏာပြောရပေါ့ဒါပေမဲ့ခါတိုင်းလောက်ပဲသူတို့ကြတယ်တောက်ပြောနေရပေါ့အဲ့ဒီနေ့ကျတော့လက်တွေပါထုံလာတယ်ဟိုဘက်တွေပါထုံရဆိုတော့နောက်ကျွန်တော်နှိပ်ပြရပေါ့ထုံရဆိုတော့ခါတိုင်းမှာနှိပ်ပြအဲ့တော့မပြောက်ဘူးမပြောက်ရင်ပစက်တွေအရှာပြဝါလာတာပေါ့ဝါလာတဲ့ခါကျတော့ကျွန်တော်သိလိုက်ပြီဒါဆိုကျွန်တော်စေးဘုံမှာရမယ်ဆိုပြီးတော့အောက်ကတစီသမားကြီးကိုကိုင်ခေါ်ပြီးတော့အဖေကဒါဝိုင်းတွဲပြီးတော့စေးဘုံကပူလိုက်ရတာပေါ့နော်ကိုယ်ရဲ့ခေါက်လမ်းမှာတက်စီစီးနေတဲ့တတိယရတဲ့ချက်မရတဲ့ချက်ဖြစ်နေမြေလုံးအမေးလိုက်ခွန်းလိုက်ဘာတအရန်မှတ်လည်းမှတ်မိတော့တိတ်ပြီးတော့မှညံလည်းနည်းနည်းထီထားတယ်ဖေကသူကဒါကျွန်တော်လည်းမအောင်မြင်သေးဘူးလေမအောင်မြင်သေးတဲ့ခါကျတော့ဖေကအောင်မြင်သေးခြင်းလေအောင်မြင်သေးတဲ့ခါကျတော့ဖေကအမြဲအဲ့လိုပေါ့သူရှင်သူရှင်ထဲမှာသူဖြစ်ချင်ရရှိအများကြီးရှိနေလိမ့်မယ်ဒါကိုကျွန်တော်လည်းမပြောတတ်ဘူးဒါပေမဲ့သူအဲ့လိုမျိုးဖြစ်ချင်ရရင်မဖြစ်ဘဲနဲ့အခုလိုကြီးตั้วเลยอ่ะจนยินเนี่ยตะเกียวไม่กองบ่ายอมเลยสอจนเราอ่ะพี่อูเนี่ยอนิกะปิสุบีเนี่ยอ่ะโอ้ดีลูนาสอแล้วลูนาซาก็จนเราเนี่ยปิสุจนเราลงมาเสร็จได้ไม่กองเออพี่อ่ะพี่อาเดียเมียเลยตัวกานาดีล่ะเนี่ยอาชีจ้องเลยสอดายันตายกาสอจ้องตายกาสอดาจนเราบ่ได้บาตายาสอดากองอ่ะบ่ดาแม้ลูบลูเว้ผิดๆจนยินเนี่ยมาบลูมาไม่คันซ้าได้หรอกโอ้ยังคันซ้าอ่ะอันตรายกว่าชาว่าเลยตะเกียวเอนาซุตะสุมาดาဟုတ်ကဲ့ဆိုတာဒါဥတိုင်းပဲသူမရှိတော့လည်းအားလုံးပြူလဲသွားမှာပဲလေအဲ့တော့မြေသားစုတောင်းဝင်ရလဲကျွန်တော်ပေါ်ဒါရောက်လာပြီပေါ့
ရောက်လာတဲ့ခါကျတော့ဒါခုဆိုကျွန်တော်ရုံးကန်လာတော့ဘောအမေကိုဒါလူကြီးမတောင်းနဲ့ကျွန်တော်တောင်းဖြစ်လာတော့အမေကတော့ဒီပုံဝင်လေးနဲ့ခံစားရမျိုးသွားလို့မျိုးမဟုတ်ဘူးသူကကြိတ်ပြီးတော့ဘယ်သူမှမပြောပြအောင်ခံစားတတ်တယ်အဲ့လိုမျိုးရှိတယ်ဒါပေမဲ့ဘယ်လိုဖြစ်ဖြစ်ပါခင်မရှိတော့တဲ့လမ်းမှာမရှိတော့တာတော့မတက်နိုင်တော့ဘူးတော့မတက်နိုင်တော့ဘူးလို့ကိုတို့ကိုချုံပြီးချူစားရတော့ပါပေါ့ဘယ်လိုဖြစ်ဖြစ်နိပညာလုပ်မယ်ဆိုရင်နိပညာလုပ်ပါပေါ့ဒါမှမဟုတ်လည်းအစီအမေတော့လည်းစီးပွားရေးလုပ်မယ်ဆိုရင်လုပ်တာပေါ့ဘယ်လိုဖြစ်စောင့်နေရကိုကဒါကောင်းမရောက်လာဘူးလေကိုတောင်းဖြစ်လာပြီဒါကြောင့်လုပ်ရမှာပါဒါမဲ့ကျွန်တော်မိကိုပဲဒါလုပ်ကြည့်ပါမှာပါဘယ်လိုပဲဖြစ်ဘာပဲလုပ်ရလုပ်ရပါတော့အဆင်ပြေရပါတော့အဲ့လိုရှိပါဘူးအော် family life ကကျွန်တော်ရဲ့ဖြစ်နေတာအများတန်းပွဲသွားဆိုနေတာပေါ့နော်အမှတ်ရအများတန်းရှိရဲအခင်ရယူသွားဆိုရင်ခရီးသွားနှစ်နှစ်ရှိပြီပေါ့ပွဲတူလက်ဆွေးနေတာဆိုတော့ဘလို့မှကျွန်တော်ဒါသူနေခဲ့တဲ့ခါကျဘလို့မှမခံစားနိုင်ဘူးဖြစ်ရဒီအခုရုပ်လောင်းရင်းနဲ့ဒီရှင်းတဲ့ဒီမှာပုံရိပ်တွေနဲ့ဆိုရင်ဒါကျွန်တော်အတိတ်ကိုတွေးတွေးလိုက်ပြီးတာပို့ပြီးတော့နည်းဖြစ်ပါတော့တာတရောက်နေဆိုတာဒါရင်ထဲမှာလုံးဝကိုလစ်ဟာပါပါမြို့မတော်ရင်တကူပြကြပါလို့ပါတကယ်လို့ကဒါဟိုပါပေါ့နော်အိမ်မက်တွေဖြစ်နေကောင်းမယ်ပေါ့တကယ်လို့အချိန်နောက်ပြန်ဆုံးရရင်လည်းကောင်းမယ်ပြီးတော့တွေးပြီးပါဒါကိုဖေရအခုအသက်ရှင်နေနေမယ်ဆိုရင်ကျွန်တော်ပြေးပြီးတော့ဖတ်ထားရချင်ပါဟုတ်ကျွန်တော်ကြောင့်ဘာမှမတက်နိုင်ဘူးဟိုပြောနေတာဖေချားမယ်ဆိုရင်နောက်ဆက်မတင်းပါနဲ့လို့ကျွန်တော်ဒီအရလုံးကဘယ်တော့မှမေ့ကိုတစ်ခါတော့ရတော့မခံပါဘူးလို့အဖေလေးလက်ချွေအောင်တားစီကျင်တယ်ပေါ့နော်ဒီလိုစိတ်ဆွဲကြီးဖြစ်နေပါတော့ကျွန်တော်ဒါအရင်ဆွေးရပြီးဖြည့်စည်းတော့မရှိပါဘူးကွန်ဖြည့်မပေးနိုင်ခဲ့ပါဘူးအဲအားကြောင့်လဲစိတ်ထဲမှာပေါ့နော်တောင်းရင်းတစ်ခုကြံနေတဲ့လိုမျိုးကြီးဘလို့မပြောလို့မပြတော့ဖြစ်ပါတော့သူတည်ရသူတည်ရဆိုတာကသူမရှိရင်အစမီးဆိုတာတည်ရတည်ရခါကျတော့ကျွန်တော်အနီးကပြုစုနေရတယ်ဆိုတော့ကျွန်တော်တကယ်မခံစားနိုင်ဘာကြောင့်လဲဆိုတော့အဖေကသူမရှိရင်မရှိဘူးဆိုတာတည်ရတော့ဒီလက်တွေကျိုးရင်ဆွဲနေရတယ်အတင်းသူရအောင်သူလုပ်တယ်စကားရမပြီးတော့ရှာရလေးနေအဲ့ကောင်ဆိုရှာရူတင်းနိုင်တော့ဆိုပြတ်သူမိုးတယ်မိုးတယ်ဆိုတာသူတိမကြောက်လို့မပြောကျွန်တော်သိရဖေးတက်တိရှိတိမကြောက်သူမိုးမှာမဟုတ်ဘူးတကယ်သူတိသွားလို့ရှင်အဲ့မိသားစုဒုက္ခရောက်မှာဆိုတွေးပြီးမိုးတယ်ကျွန်တော်ထင်တယ်ဆိုတော့အနီးကနေရခါကျတော့စိတ်မကောင်းဘူးတော့ဖေးကမတင်ခင်တပတ်လောက်ပါဘောနော်အိမ်မက်တယ်တဲ့ခြေရှည်လက်ရှည်နေဘောနော်သူနှစ်ခုလာဆန်းတယ်တပတ်လောက်လို့ကကျွန်တော်ကလူမျိုးစုံမရဘူးမို့နော်အဖေစိတ်ဆွဲလို့စကားပြောချင်မှတ်တာတော့ तू อ่ะတည်ရဲ့အဲ့ဒါတင်မင်းကြီးပါဖြစ်လောက်တယ်နော်တင်မင်းကြီးပါဖြစ်လောက်တယ်တဲ့ तू အတိကြောက်ကြာတင်မင်းဖြစ်လောက်တယ်ဒါမဲ့ငါမကြောက်ပါဘူးပဲဘာကြောက်လို့ဖခင်တရားမြည်ရဲ့မြည်တဲ့မေတ္တာပူတယ်ပေါ့မကြောက်ပါဘူးပဲဆိုတော့ဒါရက်မှတ်ဒါ तू ပြောခဲ့စကားကြီးပေါ့နော်ဒါအတိတ်နိမိတ်တွေပြောရမှာပေါ့ကျွန်တော်လည်းအိမ်မက်မက်မက်တယ်မက်တဲ့ဆိုတော့ကျွန်တော်အဲ့တညာလုံးကအိမ်မရအောင်အုတ်ကူကြီးပဲမက်နေတာအုတ်ကူကကျွန်တော်ဘေးနားမှာကိုရှိနေတာဘလုံးကအဲ့တညာဟိုဘက်လှည့်လို့မရဒီဘက်လှည့်လို့မရလုံးဝကိုတညာလုံးကအိတ်လို့မရအောင်အုတ်ကူပဲအားလုံးကထည့်နေတော့ဒါကျွန်တော်ထင်လိုက်တာတကယ်လို့အနေဖြစ်မယ်တည်ခဲ့မယ်ဆိုရင်ဒါကျွန်တော်ပဲဖြစ်လိမ့်မယ်ကျွန်တော်ထင်တာပါ။ဘာကြောင့်လဲဆိုတော့မတ်တာကျွန်တော်ဦးဒါပေမဲ့တကယ်လည်းအဲ့လိုဖြစ်လာနမိတ်ပြည်ရအဲ့လိုမဟုတ်ဘဲနဲ့ဒါအဖေအသက်ပါသွားတာပေါ့နော်။အဲတကယ်စိတ်မကောင်းဖြစ်ပြီပါ့။ဘာဖြစ်ကျွန်တော်အဲ့လိုပေါ့နော်အဖေကိုနောက်ဆက်မတင်းစေခြင်းတကယ်လို့ကြားမယ်ဆိုရင်သူ့လေ့ရကြည့်ရအောင် AC သွားစေခြင်းလေ။ပြန်မြဲတမ်းပြောပြပါပဲ။တိုင်မြင်တော့သူကတိုင်မြင်ရောအဲ့လိုတိုင်မြင်တာပြောပြဒါကတော့လက်ဖြစ်တာတွေပါမရှိပါဘူး။ဟုတ်အဲ့ကြောင့်ဒီစနေနေ့ပေါ့နော်စနေနေ့12:00မှာတကြုံမှာပေါ့ဟုတ်တကြုံမယ်ကျွန်တော်17:00လောက်ရောက်သွားမှာပေါ့